ချက်1500တန်းမြမဆက်သွေးရဲ့တံပူတန်းစင်ကတ်တွေကိုမော်လမြိုင်မှာရှိတဲ့ဖုံးရောင်းဆိုင်တွေမှာချက်2000ခွဲနှုန်းနဲ့ဝယ်ယူနေရပါတယ်ဥကျော်စုသတင်းပေးပို့ထားပါတယ်ခင်ဗျာအခုနှစ်စက်တင်ဘာလကနေစပြီးတော့မြမဆက်သွေးကနေပြီးတော့1500တန်းတံပူတန်းဖုံးစင်ကတ်တွေကိုမြန်မာနိုင်ငံကတိုင်းနယ်ပြည်နယ်မှာရောင်းချပေးဖို့အတွက်ထက်ချီရေးကုမ္ပဏီတွေကနေသစ်စတင်ရောင်းချပေးနေတာပါမြမဆက်သွေးကနေပြီးတော့1500တန်းဖုံးစင်ကတ်တွေကို1500ချက်နှုန်းနဲ့သာရောင်းချပေးဖို့သတ်မှတ်ထားပေမဲ့မော်ပြည်နယ်မော်လမြိုင်မြို့ကဖုံးရောင်းဆိုင်တွေမှာတော့ကြက်ငွေ2000ခွဲနှုန်းဒါမှမဟုတ်တံပိုးကြီးတဲ့ handset တွေနဲ့တွဲဖက်ပြီးဝယ်ယူမှသာရောင်းချပေးနေတာတွေလည်းရှိနေပါတယ်ကျွန်တော်ဝင်လာတော့ဗောနော်ကျွန်တော်ဆင်ကတ်တစ်ခုလောက်လူရင်ဗောသူတို့ကမီးတော့ဗောနော် handset နဲ့ယူမှလာကျွန်တော်မယူဘူးอ่ะကျွန်တော်ဆင်ကတ်တက်လူရင်ဗောအဲဆိုဆင်ကတ်တက်ဆိုရင် 0 တက်သွားပြီ2000ခွဲပြုတ်သွားပြီအရင်တော့ကျွန်တော်ဥပ္ပေတော့ပထမတစ်ခေါက်ရှိတပတ်လောက်ဝင်တော့2000တော့အခု2000ခွဲပြီးလဲအရင်ကတော့မြန်မာဆက်သွေးကနေပြီးတော့ရက်ွက်ကြီးရွာတွေမှာတံပိုးနဲ့1500တန်းဖုံးစစ်ကတ်တွေကိုမဲနက်ရှင်နယ်နဲ့ဖျက်ချခဲ့တာပါ။နောက်ပိုင်းမှာတော့မြန်မာနိုင်ငံအနှံ့တံပိုးနဲ့1500တန်းတွေကိုဖျက်ချဖို့အတွက်ဆိုပြီးတော့ဒီ Elite Success World အပါအဝင်ဒီ Asia Megalith Company တွေအပါအဝင် Company 15ခုကိုတရားဝင်ဖျက်ချခွင့်ပေးထားတာဖြစ်ပါတယ်။မော်ပြည်နယ်မှာတော့ဒီ Elite နဲ့ Success World Company တွေကဖျက်ချခွင့်ရထားတာဖြစ်ပြီးတော့ဖုံးဆောင်တွေကအဲ့ဒီဆိုင်မှာစစ်ပြန်လည်ဝယ်ယူပြီးတော့ရောင်းချနေတာဖြစ်ပါတယ်။ဟုတ်ပါဆိုရင်ကျွန်တော်စင်ကာ40လို့ယူရင်ငွေပြေက15သိန်းကိုကျွန်တော်မော်လမြိုင်မှာဖြစ်နေနေတာလေအဲ့လိုကျွန်တော်ယူပေးရတယ်ဟိုတချို့ကတော့လူလိုတက်တက်မှာဟိုတက်တက်တတနဲ့ handset တွေရှိရင်စင်ကာနဲ့တွဲပြီးလာတယ်အဲဒါဆိုတော့အဝါလမှာလည်းစင်ကာမှာလည်းအမြန်အနေနဲ့ယူမယ်အဲ phone handset မှာလည်းမယူမှာပေါ့နောက်တချို့ကြတော့လည်းဟို handset ကိုပဲ sorry ဟိုစင်ကာဝယ်တခါလဲမြန်မြန်ငွေလေအောင်ပေါ့ဟိုသူတို့ရောင်းနေတဲ့ပုံမှန်နဲ့စင်းနေတဲ့တင်ပြီးတော့ရောင်းနေတော့မြန်မာဆက်သွေးအနေနဲ့1500တန်း MPT ဖုံးစင်ကတ်တွေကိုအခုနှစ်စက်တင်ဘာလကကတ်ယူအတွက်တသန်းနေပါထုတ်ဝေခဲ့ပြီး2014ခုနှစ်ဒီဇင်ဘာလမတိုင်ခင်မှာပဲကတ်ယူအတွက်5တန်းထုတ်ဝေသွားဖို့ရှိပါတယ်လက်ရှိမှာတော့မြန်မာဆက်သွေးဝန်ဆောင်မှုလုပ်ငန်းကိုမြန်မာဆက်သွေးလုပ်ငန်း MPT နဲ့ဂျပန်နိုင်ငံခြေဆိုင်ကုမ္ပဏီတို့ကအမေရိကန်ဒေါ်လာ3000ကျင်းနီးမြှုပ်နှံပြီးပူးပေါင်းလုပ်ကိုင်နေတာဖြစ်ပါတယ်မြန်မာနိုင်ငံမှာဆက်သွေးဝန်ဆောင်မှုလုပ်ငန်းကိုဂျပန်နိုင်ငံနဲ့မြန်မာဆက်သွေး MPT ကပူးပေါင်းလုပ်ကိုင်နေသလိုနော်ဝေခြေဆိုင်တယ်လီနော့ကုမ္ပဏီနဲ့ RS ဆော့ဖ်ဝါပြည်ထောင်စုနိုင်ငံခြေဆိုင် Ooredoo ကုမ္ပဏီတို့ကလည်းလုပ်ကိုင်နေပါတယ်ကျွန်တော်ပြောဆိုပါခင်ဗျာ